ช่างจีเน่จางไปไม่ตรงโยเน่จวนแต่ลืมยี่ปอมาตีสาวแม่ไม่ตรงยี่อาลีสิสิมาเกินเนปตะบีที่ตากันวิสุยในจ้าบาร์เร่ที่เรื่องอุระกูมังปีปูทาบาร์เร่เช่นไม่ตรงยี่อาลีสิสิมาเกินอุระกองเทพสาวแม่เด็กขามาที่ตากันวิเน่เนเลชินิทายนิเรนิยากับยองสุยามาเน่เยวีเอริยาพิลานายเนี่ยพอซวยมูริชินีเนี่ยโลกงเฮียมโยเนี่ยหลุดออกกุซะเลยตอนนันวาหนูก็เปาะจาไล่ตาบาเซกงซ่องเซจงเซซ่องเลยဆိုလို့ရှိရင်เยวีเอริยาโหฉิฉิไม่ผิดဘူးဆိုရင်တော့မှအနောက်ညပေါင်းများစွာတော့နောက်ထပ်10နှစ်နောက်ထပ်အနှစ်20ဆိုရင်ဒီရဲ့เยวีเอริยาတက်လာမယ်ရည်ဒီတက်လာမယ်ဆိုလို့ရှိရင်ဒီလိုမျိုးတွေတစ်ခါလဲပါသွားမယ်ဘောနော်ကိုနေပါမယ်အားလေးပါမယ်နောက်ပြီးလို့ရှိရင်ဒီရဲ့တာကိုအထိပါမယ်ဒီစီမံကိန်းနဲ့ပတ်သက်ပြီးအစိုးရဘက်ကလည်းပွင့်လင်းမြင်သာမှုအပိုင်းမှာအားနည်းမှုတွေရှိနေတယ်လို့ဆိုပါတယ်။ EIA အဲ့ဒါတွေကိုတော့ဒီလိုတွေကိုကြည်ကြည်ပြန့်ပြန့်ဘယ်လိုမျိုးပြောမလဲဘယ်လိုမျိုးအတိပေးမလဲဆိုတဲ့အပိုင်းနဲ့အဲ့ဒီအပိုင်းတွေကိုလည်းသူကပြောလာတယ်ဘူးတော့နော်။နောက်တစ်ခုအနေနဲ့ကတော့နိုင်ငံတော်ကသူ့ရဲ့အကျိုးအမြတ်ကိုဘယ်လောက်ရမလဲ။နိုင်ငံတော်အကျိုးအမြတ်အပြင်ကတက်ဆိုင်ရအစိုးရကြီးနဲ့အစိုးရတွေရှိတယ်။တက်ဆိုင်ရကြီးနဲ့အစိုးရကိုတော့အကျိုးအမြတ်ဘယ်လောက်ပေးမလဲ။မြန်မာနိုင်ငံရဲ့အကြီးမားဆုံးရေအားလျှပ်စစ်စီမံကိန်းဖြစ်တဲ့အထက်တန်လွင်မိုင်းတုံရေအားလျှပ်စစ်စီမံကိန်းကထွက်ရှိလာတဲ့ဓာအားတွေကိုတော့ပြည်တွင်းမှာအဓိကထားသုံးစွဲသွားမှာဖြစ်ပြီးပိုရှန်မှသာအိန္ဒိယနိုင်ငံတွေကိုရောင်းချသွားမှာဖြစ်တယ်လို့လျှပ်စစ်စွမ်းအားဝန်ကြီးဌာနဒုတိယဝန်ကြီးဦးမော်တာထွေးကစက်တင်ဘာလ16ရက်နေ့လွှတ်တော်အစည်းအဝေးမှာပြောကြားခဲ့ပါတယ်ကျွန်တော်ကိုမောင်ပါ